အားလုံးပဲမင်္ဂလာပါဗျဆရာမိုင်ဒူရီ 3D channel မှာပြန်လည်မိတ်ကြိုဆိုလိုက်ပါတယ်เนาะကျွန်တော်ဒီနေ့မှာတော့မိတ်ဆွေတို့ကို 3D 18နှစ်မှရရှိတဲ့ကျွန်တော်တို့ဒူရီမူကွက်နောက်ကွက်ကိုလာရောက်ချပတ်ပေးခြင်းဖြစ်ပါတယ်ဗျပြီးတော့ကျွန်တော်တွက်စင်လေးနဲ့တွက်ပိုက်မှာဖြစ်တဲ့မိတ်ဆွေတို့ view လေးကိုအစားဆုံးမကျော်ပဲကြည့်ရှုပါအောင်เนาะပြီးလို့ရှိရင်ကျွန်တော်မနေ့ကထွက်ရှိခဲ့18နှစ်အတွက်ကျွန်တော်နှစ်ကွက်ပဲပေးရတယ်မှာကျွန်တော်ဒီမှာဒီဗီဒီယိုပေါ့နော်အပေါ်ဆုံးဗီဒီယိုလေးမှာကျွန်တော်တို့ချပတ်ပေးခဲ့တာကျွန်တော်တို့ဒီ61နှစ်ပေါ့နော်ကျွန်တော်အပိုင်း 23D နဲ့တကွက်ပဲလွဲတလုံးပေါ့နော်တလုံးပဲလွဲသွားခဲ့ဗျာကျွန်တော် 61နှစ်ကိုအပိုင်းချပေးခဲ့တယ်ဒါပေမဲ့ကျွန်တော်ထွက်သွားတာ71နှစ်ပေါ့နော်ကျွန်တော်8ကကျွန်တော်တို့အရင်ထွက်ချက်စင်ကကျွန်တော်4.8ဆိုတော့မလာတန်တော့ထင်ပြီးတော့ကျွန်တော်ပြယ်ပြီးတော့ကျွန်တော်ထွက်စင်ပြောင်းပြီးတွက်ပေးလိုက်တာ61နှစ်အပိုင်းပေးခဲ့ပေါ့နော်ပြီးလို့ရှိရင်ကျွန်တော်ဒီမှာအသေးသောချီအောင်မဲ့တွေကကျွန်တော်တို့ဒီမှာအပိုင်ကဏ္ဍတကွက်အတွက်လည်းကျွန်တော်ချပတ်ပေးထားတယ်အဲ့ဒီမှာကျွန်တော်နှစ်တလုံးအပိုင်လာမယ်ဆိုမိတ်ဆွေတို့အတွက်ကျွန်တော်ပေးထားတယ်ပေါ့နော်ဒါပေမဲ့နှစ်ကတော့အပိုင်လာခဲ့တယ်မှန်ခဲ့တယ်ဒါပေမဲ့ကျွန်တော်တို့ရှေ့ကကျွန်တော်61နှစ်ပေးရအောင်ပါကျွန်တော်အများကြီးမထုတ်ကောင်းအများကြီးလို10ကွက်15ကွက်တွေမထုတ်ကောင်းကျွန်တော်9ကွက်ပဲပေးထားအောင်ပါ61နှစ်အပိုင်ပေးခဲ့တယ်ဒါပေမဲ့ထွက်ခဲ့တာကျွန်တော်8နှစ်ဖြစ်သွားခဲ့ဗျာကဲဒါပေမဲ့မိတ်ဆွေတို့ရေးကျွန်တော်ဒီ8နှစ်မအောင်ခဲ့ရင်လည်းကျွန်တော်တူဒီမှာကျွန်တော်တို့ဒီတွက်စင်လေးနဲ့ကျွန်တော်တွက်ပြထားတဲ့ဗီယိုလေးတွေနေပြီးတော့ကျွန်တော်တို့တွက်အပိုင်9ကွက်လေးကိုမိတ်ဆွေတို့တွက်လာရောက်ချပတ်ပြပါမယ်ကဲဒါဆိုလို့ရှိရင်ကျွန်တော်ဗီယိုလေးကိုမကြော်ဘဲနဲ့အစားဆုံးကြည့်ရှုပေးကြပါတော့ထောစတိုင်းမှာကျွန်တော်ဒီဗီယိုလေးကြည့်ပြီးတော့မိတ်ဆွေတို့က channel ကို subscribe မနေရသလိုရှိရင် subscribe တစ်ယောက်တစ်ချက်နှိပ်မယ်ပြီးရင်ဗီယိုလေးကိုလည်းတစ်ယောက်တစ်ချက်လက်မနှိပ်မယ်ပြီးရင် comment မှာလည်းတစ်ယောက်တစ်ချက် okay ဖြစ်ဖြစ်အောင်မင်ပါစေဖြစ်ဖြစ်ကြားမှာပါစေဖြစ်ဖြစ်တစ်ယောက်တစ်ချက်မှတ်ပေးကြပါအောင်ဗျာကဲဒါဆိုလို့ရှိရင်ဗီယိုလေးဆက်ကြည့်လိုက်ကြရအောင်ဒီပါဒီမှာ7နှစ်မှရတော့ကျွန်တော်မွေးပူဒီဆိုပြီးတော့ကျွန်တော်ကခေါင်းစဉ်လေးထိုးထားတယ်ပြီးလို့ရှိရင်တော့ဒီမှာတွက်စင်လေးလေးပြပြီးမှပြီးလို့ရှိရင်ကျွန်တော်ဒီအောက်ကတွက်စင်ရနေရရဲ့ကနေလေးလေးတိချပြပြီးမှဖြစ်တဲ့အတွက်မိတ်ဆွေတို့ကဗီယိုလေးကိုမကြော်ပဲနဲ့တိချကြည့်ပါအောင်ကဲဒါဆိုလို့ရှိရင်ကျွန်တော်ဒီပါ7နှစ်လေးကတော့ကျွန်တော်တို့မနေ့က16ရက်နေ့ကထွက်ခဲ့တဲ့ကနေလေးကိုကျွန်တော်ရေးထားတယ်ပြီးရင်3ကြာတော့ကျွန်တော်3နဲ့ဖြစ်တဲ့အတွက်3နဲ့စားပြရမယ်အဲ့လိုဖော်မြူလာလေးနဲ့ကျွန်တော်တို့ရှာပြီးမှ 3D ကနေငါဒီပြောရတဲ့ဟာကိုကျွန်တော်3နဲ့စားပြရမယ်ဒီကနေရတာနေကျွန်တော်တို့ဒူရီကနန်းမွေးကွက်ထုတ်ပြီးမှာပါအများကြီးမဟုတ်အောင်ကျွန်တော်နှစ်ကွက်ထည့်ဖြစ်ပါတယ်ဗျကဲဒါဆိုလို့ရှိရင်ကျွန်တော်ကြည့်လိုက်ကြအောင်ကဲ3နဲ့အရင်ဆုံးစားလိုက်မယ်ဗျကဲ3နဲ့လीဆိုကျွန်တော်ဒီမှာ6အဲ့တော့ကျွန်တော်ဒီမှာအကျွေးက2ကျွေးတယ်ဗျအဲ့တော့ဒီမှာ1ကိုဆွဲချတယ်3 9လीကကျွန်တော်21ဆိုတော့ကျွန်တော်3ညကျွေးပါတယ်ကဲ2ကိုဆွဲချမယ်3 3ညလीကျွန်တော်တို့3ညဆိုတော့ကကျွန်တော်ဒီမှာ2ကျွေးနေပေါ့နော်ကဲဒါဆိုလို့ရှိရင်ကျွန်တော်တို့ရရှိထားတဲ့ကနန်းလीကရလက်လေးကကျွန်တော်23ညပါเนาะအစားလေးက3နဲ့စားတယ်ပြီးရကျွန်တော်အကျွေးလေးကတော့2ရရှိထားတယ်ဗျကဲဒီကနေတော့ကျွန်တော်တို့သွားมาဖြစ်တဲ့အတွေ့အမေးဆိုရေးဗီဒီယိုလေးမကြော်ပဲကြည့်ရှုပါเนาะကဲကျွန်တော်ဒီဘက်ဘေးလေးမှာပဲရေးလိုက်မယ်ဗျကဲဒါဆိုလို့ရှိရင်ကျွန်တော်ရေးကြည့်အောင်ကျွန်တော်8နှစ်ကကျွန်တော်တို့ဒီထွက်စင်ထွက်ထားတဲ့ 3D ကနန်းလေးပေါ့ဗျကဲအဲ့ဒီက8နှစ်လေးကိုကျွန်တော်တို့ကပေါင်းပေးမယ်ဗျ8ရဲ့8ရဲ့2ပေါ့เนาะ8ရဲ့8ရဲ့ပေါင်းတော့9ရဲ့2ရဲ့ပေါ့တော့ကျွန်တော်1ဆိုပြီးရရှိတယ်။ကဲအဲ့ဒီက1လေးရနေပြီးတော့ကျွန်တော်တို့သူ့ရဲ့ပါဝါထွက်မယ်ဗျ။ဒါကတော့ကျွန်တော်တခြားလူတွေနဲ့မတူပါဘူးเนาะ။ကဲဒါကတော့ကျွန်တော်ထိုင်းပါဝါဗျ။အများစုသုံးကြတာကျွန်တော်တို့ဒီရိုးရိုးဟိုမြန်မာပါဝါတွေပဲသုံးကြရပါဘောเนาะ။ကျွန်တော်ကဒီမှာသုံးတာကတော့ထိုင်းပါဝါအနေနဲ့သုံးပါတယ်ဗျာเนาะ။ကဲဒီနှစ်ကွက်ပဲမွေးရမှာเนาะ။ကဲဆိုမင်းစစ်ချက်ကြည့်ပါအောင်။ထိုင်းပါဝါအနေနဲ့1ရဲ့ထိုင်းပါဝါအနေနဲ့ကကျွန်တော်သုံးလို့ရှိထားပါတယ်တဲ့။ဒါဆိုလို့ရှိရင်ကျွန်တော်ဒီသုံးလေးကိုခဏမိတ်ဆွေတို့တစ်ချက်မှတ်ထားပြပါအောင်เนาะ။ထိုင်းရဲ့ပါဝါနေတကဘာလဲ1ရဲ့ထိုင်းပါဝါနေတက3လေးရရှိထားပါတယ်တဲ့ကဲဒါဆိုလို့ရှိရင်ကျွန်တော်8နှစ်ပြီးလို့ရှိရင်ကျွန်တော်ရလက်လေးစွန့်တော့ကျွန်တော်တို့2,300ဆိုလေးဒီမှာရှိရပါတော့အဲ့ကဆက်သွားလိုက်အောင်1ရဲ့9ရဲ့3ရဲ့3လို့ပေါင်းတော့1ရဲ့9ရဲ့ပေါင်းတော့ကျွန်တော်9လေးရရှိပါတယ်9ရဲ့3ရဲ့ပေါင်းလို့လည်းကျွန်တော်9လို့ရပါလိမ့်မယ်ရှိရ9ရဲ့ထိုင်းပါဝါအများဆုံးတော့ကျွန်တော်သိရပါလိမ့်မယ်ထိုင်းထိုင်းပါဝါထိုင်းခိုင်ပါလိမ့်ကျွန်တော်အကုန်သိရပါတော့မသိရလို့တော့ဘာဖြစ်ပါဘူးကျွန်တော်ဒီဗီဒီယိုလေးပဲကြည့်ရှုလိုက်နားလေးသွားလိမ့်မယ်နော်ကဲ9ရဲ့ထိုင်းပါဝါဒီကကျွန်တော်3ညလို့ရှိပါတယ်ကဲဒါဆိုလို့ရှိရင်ကျွန်တော်3တုံးရတဲ့ကလေးကိုမရှိဘူးကနမှတ်ထားပေးပါဦးနော်ကဲပြီးတော့ကျွန်တော်ရောဆိုးကြံတာတွေကဟောဒီမှာအကျွင်းလေးပဲကြံနေဗျအကျွင်းလေးနှစ်ပဲကြံနေအဲ့ဒီကနှစ်ရဲ့ကျွန်တော်တို့ထိုင်းပါဝါအနေနဲ့ကကျွန်တော်တို့6လို့ရှိပါတယ်တဲ့ဗျကဲဒါဆိုလို့ရှိရင်ကျွန်တော်တို့ကနလေးကဘယ်နှလုံးရှိပါလဲဆိုတော့3ရဲ့3ရဲ့6ရဲ့ရှိသွားခဲ့တယ်ဗောနော်ကဲဒါဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ3ဘိုင်3ရဘိုင်6ဘိုင်3လုံးဗောနော်ကဲဒါဆိုလို့ရှိရင်ကျွန်တော်ဒီမှာ3D gun နဲ့ဆွဲလိုက်ပါဗျမင်းစတို့တချို့ကိုကျဲတော့3ညရှိမယ်ကျွန်တော်တို့3ရှိမယ်ဟောဒီမှာ6ရှိမယ်ဆိုတော့3ည36ဆိုတဲ့ကဏ္ဍလေး3လုံးရှိပါတယ်ဗောဗျာကဲဒါဆိုလို့ရှိရင်ကဏ္ဍကမွေးကွက်ထုတ်လိုက်ရတာပြီဒီ3လုံးနဲ့ကပဲကျွန်တော်တို့မွေးကွက်ထုတ်ပြရမှာဖြစ်တဲ့အတွက်မိတ်ဆွေတို့အတွက်မွေးကွက်ထုတ်လိုက်ရတာပြီဗောနော်ကဲဒါဆိုလို့ရှိရင်3ည3ပြီးရင်ရှိမယ်เนาะကျွန်တော်တို့6 3ညရှိမယ်ပြီးရင်ကျွန်တော်3 6ဗောနော်အဲ့ဒါ3ပတ်လည်ဗောနော်ကျွန်တော်3ကိုကျွန်တော်ပတ်လည်ထုတ်တဲ့သဘောအဲ့တော့ကျွန်တော်အရင်ဆုံးစထုတ်မယ်ဆိုလို့ရှိရင်3 3ညနေလဲကျွန်တော်ထုတ်လိုက်မယ်3 3ည
ကျွန်တော်တောင်းတညာတော့အရင်ဆုံးထုတ်လိုက်တယ်ပေါ့နော်မိတ်ဆွေတရားကြည့်ရှုပေးပါဦးနော်ကျွန်တော်ဒီကနေပြီးတော့ကျွန်တော်ပြီးရင်ပြောစာရေးတစ်ခုရှိသေးတယ်နော်မိတ်ဆွေတရားလေးကြည့်ရှုပေးပါဦးတောင်းညာထုတ်လိုက်ပြီပြီးလို့ရှိရင်တော့ဒီမှာသူ့ရဲ့ဒီမှာတောင်းတညာပြီးရင်6တညာပေါ့နော်6တညာโอเคဗျာကဲပြီးထပ်ကြည့်လာနောက်တစ်ခွက်36ပေါ့နော်ကဲ36ဆိုမှကျွန်တော်တတိယသွားတယ်ကျွန်တော်ပြအောင်မယ်ဟောဒီက36လေးကကျွန်တော်တို့ဟောဒီမှာကျွန်တော်တို့တောက်တန်ကြီးထွက်ခဲ့တယ်ဗျာဒီတက်ကျွန်တော်တချို့တော့ကျွန်တော်ဒီထွက်စင်တွေကိုပြပြီးမှနားလည်မှဖြစ်တယ်ကျွန်တော်ထွက်စင်လေးပြလိုက်မယ်ဗျာဒီမှာ36လေးကဟောဒီမှာကျွန်တော်တို့ဒီပေါ့နော်ဒီအဝန်ကြီးကထွက်ခဲ့တာပေါ့နော်တောက်ကြန်ကြီးကကျွန်တော်ဒီမှာညနေခင်းပိုင်း၄နာရီခွဲမှာကျွန်တော်36အနေနဲ့ကထွက်ခဲ့တယ်ပေါ့နော်ဒီမှာဟောဒီမှာ36ကွက်ဒီထွက်ခဲ့တာဖြစ်တဲ့အတွက်ဒီ36ကိုတော့မိတ်ဆွေတို့မွေးကွက်ထဲကနေကျွန်တော်ထုတ်လိုက်ရမှာနော်ထုတ်လိုက်မှာဖြစ်တဲ့အတွက်ကျွန်တော်မွေးရမယ့်ဟာကကျွန်တော်တို့အတွက်ကဒီနှစ်ကွက်ပဲကျန်နေပေါ့နော်ဒီမှာပုံမှန်ဒီပြီးလို့ရှိရင်ကျွန်တော်6တုံးလေးနှစ်ကွက်ပဲကျန်နေပေါ့နော်36ကတော့ကျွန်တော်တောက်ကြန်ထွက်တယ်ဒါပေမဲ့တချို့ကြောင်လည်းကျွန်တော်လူကြိုက်ဗျာဟိုဒီ3လုံးကကျွန်တော်တို့ဒီနောက်ထပ် 3D မထွက်ခင်ပေါ့နော်ရှစ်နှစ်ပြီးနောက်ထွက်စီကျွန်တော်တို့မထွက်ခင်ဒီ3လုံးကိုကျွန်တော်တို့ TRIGGER မွေးကြတယ်အများစုကကျတော့ကျွန်တော်ထွက်ပြီးစားရီကိုကျွန်တော်ပြန်ပယ်ပြီးတော့ကြတာဖြစ်တဲ့အတွက်ကျွန်တော်ကတော့ဒီ36လေးပဲလိုက်ဗျာပြီးတော့ဒီမှာ36တုံးညာနဲ့ကျွန်တော်တို့ဒီနှစ်ကွက်လိုက်ပဲဒါဆိုရင်ဒူဒီမွေးကွက်ဆိုရေးလိုက်ဒူဒီမွေးကွက်ကကျွန်တော်နှစ်ကွက်ရှိတော့မယ်ပေါ့နော်ကဲကျွန်တော်တို့ကျွန်တော်ရဲ့အများပြောသုံးလို့ပဲကျွန်တော်ဖြုတ်လိုက်မယ်ဗျာ3 3ညရေကျွန်တော်တို့ကဟောဒီမှာ6 3ညရေဆိုပြီးတော့ကျွန်တော်တို့တို့ကမွေးကွက်တော့ပဲရှိပါတယ်ဒါလေးကိုမိတ်ဆွေတို့ဘယ်လိုလဲဆိုလို့ရှိရင်ကျွန်တော်တို့ဒီ now 3D ပေါ့နော် 3D ကျွန်တော်မထွက်ခဲ့ဆိုတော့ကျွန်တော်လက်ကုံအထိဒီ3 3ညရေနဲ့မွေးရမယ်ထွက်စင်လေးကဘာမှဖြူပြကျွန်တော်အများတန်းဒီအာဒီတက်စင်လေးကကျွန်တော်တို့ရိုးရဲရိုးရှင်နေပြီးလို့ရှိရင်ဒီသက်စင်လေးနဲ့ပဲကျွန်တော်တို့တွက်လာခဲ့ပြီးတော့တွေးထုတ်လာတာအများနဲ့ပေါ့တယ်ပေါ့နော်အဲ့တော့ဒီဗီဒီယိုတိုင်းကျွန်တော်ပြန်ပြီးတော့ကျွန်တော်ဒီ channel ရဲ့လူတို့ပြန်လဲ share ရေးလုပ်ပြီးခြင်းဖြစ်ပါတယ်ဒါဆိုရှင်တော့ကျွန်တော်မိတ်ဆွေတို့လည်းကျွန်တော်ဒီလောက်ဆိုပြီးထင်ပါတယ်ဗျာနော်ကဲဒါဆိုရှင်ကျွန်တော်ရဲ့ဘက်နှစ်ကွက်လေးက3 3ညနဲ့6 3ညဆိုတဲ့နှစ်ကွက်ပဲဖြစ်ပါတယ်ဗျာနော်နောက်ထပ်ပြီးလို့ကျွန်တော်ထပ်တင်ပေးပါအောင်မယ်ဒီနေ့ကတော့ကျွန်တော်တင်ပေးသွားတာလေးက 3D 8 နှစ်မှရတယ်ကျွန်တော်တို့ 2D မွေးကွက်နှစ်ကွက်ကိုကွက်တီလာချပြပေးခြင်းဖြစ်ပါတယ်ဗျာကဲအားလုံးပဲကျေးဇူးတင်ပါနော်